ဒီနေ့ကျွန်တော်တို့ရဲ့ပေါ့ကတ်ရှင်ပေါင်းကိုစိတ်နှစ်ဖြာကျမ်းမှာချမ်းသာတော်မူကြပါသော်ခင်ဗျာမြန်မာလူမျိုးစုမြန်မာအသံဖွဲ့ကမြန်မာပိုင်းအစည်းအဝေးကို FM 2000 Radio 98.1MHz www.2000fm.com တိုက်ရိုက်အသံလှည့်ရှိပါပြီဒါအပြင် bcbg.sydney.org မှာလည်းနားဆင်နိုင်ပါတယ်ဒီနေ့မြန်မာတက္ကသိုလ်ရဲ့ 1393ခုပြည်သူလှပြည့်ရော14ရက်ခရစ်တက္ကသိုလ်ရဲ့ 2019ခု ဇန်နဝါရီလ 22ရက်နေ့တွင်နေ့နေ့လေတနာယီမှတနာယီထိထုတ်လွှင့်တဲ့စီစဉ်များကိုကျွန်တော်တုဒ္ဒါကတာဝန်ယူတင်ဆက်မှာဖြစ်ပြီးဥစိန်နာမဏိကိုကြီးဆိုးမအေးမူတို့ကပါဝင်အားဖြစ်ထားပါတယ်တောဒတ်ရှင်များနဲ့မြန်မာနိုင်ငံနိုင်ငံသားတွေကဘာသူကဘာသားတွေအေရန်တာယာကြီးတရားမြတ်တာကြီးဒီမိုစီထွန်းကားလာကြီးအတွက်အစဉ်တစိုက်ဥဆောင်ရွက်နေတဲ့ကမ္ဘာကောင်းဆောင်လူထုကောင်းဆောင်ဒေါ်ဆန်းစုကြည်ရဲ့ 2019ဒီဇင်ဘာလ 30ရက်နေ့မြန်မာနိုင်ငံတိုင်းသားတွေရဲ့ပညာရေးရန်ပုံမှာပြောကြားခဲ့တဲ့မင်္ဂလာနမိတ်မိန့်ခွန်း 2019ခုလွတ်လပ်တဲ့အနုပညာရှင်ရွှေရှင်ပွဲတော်မှာပြောကြားခဲ့တဲ့မိန့်ခွန်းတွေကိုဒီမြန်မာနိုင်ငံရဲ့ဒီမိုကရေစီရေးအောင်နမိတ်အဖြစ်စတင်နားဆင်ကြည့်အောင်ပါခင်ဗျာ ခုဒီလိုလာပြီးတော့ဒီကဘွဲတော်ကိုချင်းမြင်တယ်ဆိုတာကကျမတို့ရဲ့အမှုပညာတွေကိုအားပေးတာဒီကဘွဲတော်ဟာနေပြီးတော့ထောက်ပံ့တဲ့ပညာရေးကိုအားပေးတာပညာရေးကိုအားပေးတယ်ဆိုတာကကျမတို့နိုင်ငံရဲ့အနာဂတ်ကိုအားပေးတာဖြစ်ပါတယ်။ဒါကြောင့်မို့ဒီလိုလာရောက်ပြီးတော့ကျမတို့နိုင်ငံရဲ့အနာဂတ်ကိုပို့ပြီးတော့ကောင်းဖို့အတွက်ပို့ပြီးတော့တာယာဖို့အတွက် အားပေးတယ်ကျမတို့နိုင်ငံဒီနိုင်ငံသားအားလုံးကိုကျေးဇူးတင်ကျမတို့အားလုံးဟာလက်ညှိတဲ့နေနဲ့ဒုက္ခဆွေးဆွေးရှင်ကျမတို့နိုင်ငံမှာအင်တာမတ်တိုးတက်နေတဲ့အင်တာမတ်ကာယာနဲ့တိုင်းပြည်ကိုပြသနေပါတယ်ကျမတို့လူနိုင်ငံရေးသမားတွေကလည်းဝိုင်းပြီးတော့လုပ်ရမယ်ဒီနိုင်ငံမှာရှိတဲ့အသွာအသီးချင်းအားလုံးလုပ်ရမှာဖြစ်ပါတယ်ကျမတို့ညီညွတ်မှဒီတိုင်းပြည်ဟာထိုင်ပါမယ်ညီညွတ်မှုရှိမှထို
ညမနောကျမတို့အခုဒီပညာရေးအတွက်ညာဘုံတွေကိုအထူးဖြင့်ဒီနေ့ဒီမှာတိုင်းသားတွေဒေသတွေမှာတုံ့ပြန်ရရရှိပါတယ်။ဒါကကျမတို့ပြည်ထောင်စုစိတ်ကနေလုပ်ထားပါ။ကျမတို့နိုင်ငံမှာတိုင်းသားလူမျိုးစုံတွေဖွဲ့ထားတဲ့နိုင်ငံဖြစ်လို့တိုင်းသားများအားလုံးတန်းတူညီတူတို့တန်ဆိုင်မှာဒီနိုင်ငံဟာတကယ်ကိုသာယာပြီးတော့အင်းရတဲ့နိုင်ငံဖြစ်နိုင်ပါပါ။ကျွန်တော်တို့အခုလာတဲ့ပြည်ကအားလုံးဟာကျမတ
nang bina ma pian pi lo ma phit bo twe wai pi lo su taung yin ni ma ka ko tat nai ne bae ka wai pi lo lou pi cha ma a chi ma mi tan lak khan chi ma ဲ့ ကျော် ပြီး တော့ ပထမ ဦး ဆုံး ဒီ လို guitar ပွဲ တို့ တခု ကို ရောက် ခဲ့ တာ ဖြစ် ပါတယ် အနှစ် 40 ကျော် ပြီး တော့ စောက် ခဲ့ ရတာ လည်း စောက် အောင် ဂျွတ်납 ပါတယ် ကျွန်တော် ဒီ ပါ ပြော ချင် တာ မှာ တချို့ အရာ တွေ က ဘယ်လောက် ကြာ ကြာ ပဲ စောက် အောင် စောက် အောင် စောက် အောင် ဂျွတ်납 ပါတယ် လို့ ကျွန်တော် ပြော ချင် တယ် အခု ပညာ အင်အား နှလုံး သား အင်အား နဲ့ ချော် ပြေ ခဲ့ ပေးခဲ့ တဲ့ ကျွန်တော် တို့ ရဲ့ အနု ပညာ ရှင် တွေ ကို အားလုံး ကို အင်တာမ ကျေးဇူး တင် တယ် လို့ လာ ပြီး တော့ အားပေးတဲ့ပရိသတ်ကိုလည်းအများကြီးကျေးဇူးတင်ပါတယ်။အင်မတားမှကျေးဇူးစရာကောင်းတဲ့ညနေတစ်ခုဖြစ်ခဲ့ပါတယ်။အကြည်နူးစရာအကောင်းဆုံးကိစ္စကတော့ဘာလဲဆိုတော့အခုဒီအချိန်မှာကျမပြန်သွားပြီမယ်။ကြံတဲ့ပရိသတ်ကတက်တက်ကြွားကြွားပျော်ပျော်ရွှင်ရွှင်နဲ့ရှိနေအောင်မယ်ဆိုတဲ့အသည့်ရတော့ကျေးဇူးစရာအကောင်းဆုံးဖြစ်ပါတယ်။ဒီလိုပဲကျမတို့ဟာဘယ်လောက်ပဲကြာကြာဒီနေ့ကမှာစအနှစ်တရာတို
chin nai mae ni tin ne go yauk pa se lo chuma su taw yin ne a lung go chesu de sa ne nok set taw ba chesu
ဒီပါရောက်တိုက်ခန့်တွင်နေဆွေးနွေးဖို့မြန်မာအစိုးရကံလှမ်းထောင်၉၈၈ခုနှစ်နောက်ပိုင်းထွက်လာတဲ့၂၈ဆိုက်ဒီမိုကရေစီအင်အားစုတွေကိုနိုင်ငံရေးအင်အားစုနွေးဖို့အစိုးရဘက်ကပထမဆုံးကြိမ်တရားဝင်ကန့်လန့်လိုက်ပါတယ်ရှင်။ဒါဟာလက်နက်ကိုင်တိုင်းရင်းသားတွေနဲ့နိုင်ငံရေးအင်အားစုနွေးဖို့နိုင်ငံရေးအကျိုးဆောင်တွေကတဆင့်ကန့်လန့်လာတာဖြစ်ပါတယ်။ တိုင်းရင်းသားဖွဲ့စည်းရေးမပါဘဲဒီမိုကရက်တစ်အင်အားစုရင်းနဲ့ပဲဖွဲ့စည်းထားတဲ့ FDP မြန်မာနိုင်ငံဒီမိုကရက်တစ်အင်အားစုနဲ့ဒုပေါင်းတဲ့ဒီမိုကရက်တစ်ပါတီတို့ကိုကန့်သက်ချက်မထားဘဲနိုင်ငံရေးဆွေးနွေးဖို့အစိုးရညီငယ်ရေးအကျိုးဆောင်တွေကဒီကနေ့မှတရားဝင်ကန့်လန့်လိုက်တာဖြစ်ပါတယ်ရှင်။ညီငယ်ရေးအကျိုးဆောင်ဦးညိုအောင်မြင့်ကအစိုးရအကျိုးဆောင်တွေကတရားဝင်ကန့်လန့်တာဖြစ်တယ
ခုနကကျွန်တော်ကိုပြောပါတယ်အဲ့ဒါအထူးခြားချက်ကလူပောင်တဲ့ပါတီနဲ့ဒီမိုကရေစီအင်အားစု FTP ကိုပါနိုင်ငံရေးအရာဆွေးနွေးဖို့အလို့သဘောဆွေးနွေးဖို့အတွက်တရားဝင်ကမ်းလှမ်းတဲ့အတွက်ကျွန်တော်ဒီမှာရှိတဲ့ခေါင်းဆောင်တွေကိုတင်ပြထားပါတယ် FTP အထွေထွေအတွင်းရေးမှူးဒေါက်တာနိုင်အောင်ကတော့ကမ်းလှမ်းချက်ကိုကြိုဆိုလိုက်ပေမဲ့ဆွေးနွေးတဲ့မဆွေးနွေးတဲ့ကိုတော့ FTP အဖွဲ့ဝင်အဖွဲ့အစည်းတွေရဲ့ဆုံးဖြတ်ချက်အပြင်ပြည်တွင်းပြည်ပမဟာမိတ်အဖွဲ့တွေရဲ့သဘောထားအပေါ်လဲမူတည်ရဲလို့ပြောလိုက်ပါတယ်ကျွန်တော်လည်းခုပဲကြားရတာပါကြားရတဲ့အပေါ်မှာကျွန်တော်တို့ FTP ကိုပြန်လည်တင်ပြရမှာပေါ့နောက် FTP မှာရှိတဲ့အဖွဲ့အစည်းတွေနဲ့တိုင်ပင်ရမှာပေါ့နောက်တခြားမဟာမိတ်တွေရဲ့အမြင်တွေလည်းလေ့လာရမှာပါအထူးသဖြင့်အထဲထဲမှာရှိနေတဲ့88မျိုးဆက်တွေပေါ့သူတို့တွေရဲ့အမြင်သဘောထားတွေလည်းတောင်းခံရမှာပေါ့ဒါတော့ဆိုတော့ဦးသိန်းစိန်အစိုးရကတကယ်ကိုပဲစစ်မှန်တဲ့နိုင်ငံရေးတွဲဆောင်ဆွေးနွေးပွဲတွေဖြစ်လာစေလို့ယူဆပြီးလှုပ်လာရင်တော့ကျွန်တော်တို့ကြိုဆိုရမယ့်ကိစ္စလို့မြင်ပါတယ်လို့ထုတ်ဖို့ပြောဆိုလိုက်ကြောင်း VOA သတင်းမှအရေးထားပါရဲ့ရှင်ဒေါ်အောင်ဆန်းစုကြည်ဆုံးဖြတ်ချက်88မျိုးဆက်ចောင်းသားများထောက်ခံ88မျိုးဆက်ចောင်းသားတွေအနေနဲ့လာမဲ့ဂျားပြရေးကောက်ပွဲမှာဝင်ရောက်ရှင်ပြိုင်မဲ့ဒေါ်အောင်ဆန်းစုကြည်ရဲ့ဆုံးဖြတ်ချက်ကိုထောက်ခံတဲ့အပြင်ဒေါ်အောင်ဆန်းစုကြည်ကိုဝန်ရံသွားမှာဖြစ်တယ်လို့ဒီဂရီကြီးညာချက်ထုတ်ပြန်လိုက်ပါတယ်ဒေါ်အောင်ဆန်းစုကြည်ကိုဝန်ရံချဖို့ဆုံးဖြတ်တာဟာဒေါ်အောင်ဆန်းစုကြည်ရဲ့ဆုံးဖြတ်ချက်ပိုပြီးအားကောင်းလာစေဖို့ဖြစ်တယ်လို့88မျိုးဆက်ចောင်းသားခေါင်းဆောင်တူဖြစ်တဲ့ကိုကိုကြီးကပြောပါတယ်ဒေါ်အောင်ဆန်းစုရဲ့ဆုံးဖြတ်ချက်ဟာစွန့်စားတဲ့ဆုံးဖြတ်ချက်ပါအနေနဲ့များဆိုသလိုဒီအပေါ်မှာတန်တရားရှိတဲ့အင်အားစုတွေရှိနေနိုင်ပါတယ်ကျွန်တော်တို့ကဒီကြေညာချက်ကိုထုတ်ချင်းအပြင်ဒေါ်အောင်ဆန်းစုကြည်ရဲ့ဆုံးဖြတ်ချက်ကိုပုံမူအားကောင်းသွားစေမယ်ဒေါ်အောင်ဆန်းစုကြည်ရဲ့ဆုံးဖြတ်ချက်နဲ့ပတ်သက်လို့ရှေ့ဆက်မဲ့လုပ်ငန်းစဉ်တွေမှာကျွန်တော်တို့ပူးပေါင်းဆောင်ရွက်သွားမယ်လို့ပြောထားတာပါဒါအပြင်အစိုးရအဖွဲ့ဝင်တက်မတော်နိုင်ငံရေးပါတီတွေတိုင်းရင်းသားတွေပြုပြင်ပြောင်းလဲရေးအင်အားစုတွေနဲ့တိုင်းပြည်ဒီမိုကရေစီရဲ့ငြိမ်းချမ်းရေးဖွံ့ဖြိုးတိုးတက်ရေးတွေအတွက်ကိုယ်စွမ်းဉာဏ်စွမ်းရှိသမျှပူးပေါင်းဆောင်ရွက်သွားမယ်လို့ကြေညာချက်မှာလည်းဖော်ပြထားပါတယ်။88မျိုးဆက်ကြောင်းသားတွေရဲ့သဘောထားထုတ်ပြန်ခြင်းနဲ့ပတ်သက်ပြီးဒီကနေ့မွန်လွဲပိုင်းနှစ်နာရီကတကူမြို့နယ်တော်ဝင်စင်တာမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။သတင်းစာရှင်းလင်းပွဲကိုလူ900ကျော်လောက်တက်ရောက်ပြီးရင်တောက်သူရဲ့မေးမြန်းချက်တွေကိုကိုမင်းကိုနိုင်တဲ့အတူ88ကျောင်းသားခေါင်းဆောင်တွေကလည်းတလက်စီဖြေချတော့ပါတယ်ခင်ဗျာမြန်မာနိုင်ငံပေါ်ချမှတ်ထားတဲ့စီးပွားရေးပိတ်ဆို့အရေးယူမှုကိုဖယ်ရှားပေးသင့်မပေးသင့် EU ဥရောပသမဂ္ဂကဆုံးဖြတ်တော်မှာဖြစ်ပါတယ် EU နိုင်ငံခြားရေးဝန်ကြီးတွေဟာလာမယ့်တနင်္လာနေ့မှာမြန်မာနိုင်ငံဆိုင်ရာမူဝါဒတွေကိုဆွေးနွေးကြမှာဖြစ်တယ်လို့ပဲEU ရဲ့နိုင်ငံခြားရေးမူဝါဒအကြီးအကဲကက်သရင်းအက်ရှ်တန်ကလည်းမြန်မာနိုင်ငံကိုတွားရောက်ဖို့ရှိပါတယ်။ EU ဥရောပသမဂ္ဂကမြန်မာနိုင်ငံကိုစီးပွားရေးပိတ်ဆို့အရေးယူဒဏ်ခတ်ထားမှုတွေအပါအဝင်မြန်မာနိုင်ငံဆိုင်ရာမူဝါဒတွေကိုပြင်ဆင်ဖို့အတွက်လာမယ့်တနင်္လာနေ့ရောက်ရင် EU နိုင်ငံခြားရေးမူဝါဒရေးရာအကြီးအကဲကက်သရင်းအက်ရှ်တန်ဦးဆောင်ပြီးဘရပ်ဆဲလ်မှာဆွေးနွေးဖို့ရှိတယ်လို့Miss Ashton ရဲ့ပြောခွင့်ရပုဂ္ဂိုလ် Michael Mann က VOA ကိုပြောပါတယ်။ EU ဥရောပသမဂ္ဂအဖွဲ့ဝင်28နိုင်ငံကနိုင်ငံခြားရေးဝန်ကြီးတွေအားလုံးက EU နိုင်ငံခြားမူဝါဒရေးရာအကြီးအကဲ Catherine Ashton ဦးဆောင်ပြီးမြန်မာအရေးကိုတင်းလာနေမှာဆွေးနွေးကြမှာဖြစ်ပါတယ်။အဲ့ဒီမှာ EU ရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒကိုဘယ်လိုပြောင်းမယ်ဆိုတာဆွေးနွေးကြမှာပါ။
ဖွဲ့ဝင်နိုင်ငံတွေကဘယ်လိုတင်ပြကြမယ်ဆိုတာမသိရသေးပေမဲ့မြန်မာဟာလမ်းကြောင်းမှန်ပေါ်ဥတီပြောင်းလဲနေပြီလို့အားလုံးကမြင်ကြတာမို့ EU ရဲ့မြန်မာနိုင်ငံဆိုင်ရာမူဝါဒကိုဘယ်လောက်နှုံးထားတဲ့ပြောင်းကြမယ်ဆိုတာဆုံးဖြတ်ကြမှာပါအစီအွေပြီးမှာတော့ကြီးညာချက်ထုတ်ပြန်မှာဖြစ်ပါတယ်အခုမြန်မာနိုင်ငံမှာမန်ကန်နဲ့အပြောင်းလဲတွေတွေ့နေရပြီဆိုပေမဲ့အချို့ EU ဖွဲ့ဝင်
ဒီနေ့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 ဒ
ရှိစက်ရှိမြို့ဆက်မြို့ဆက်တဲ့ကျောင်းသားကူကြီးကအချင်းထောင်ကျောင်းပြောပြမကြာခင်ကအချင်းထောင်တည်မှပြန်လည်လျော့လျော့လျော့သူများကရခင်အချင်းထောင်များ၏အခြေအနေလွန်ဆိုးဝါးခဲ့ကြောင်းနိုင်ငံတကာချက်ချင်းရဲ့အတင်းကြီးကအချင်းထောင်များတွင်ဝင်ရောက်လည်လာခွင့်ရပြီသည့်နောက်1996ခုနှစ်နောက်ပိုင်းမှစ၍ယခုအထိပြင်းစားကြောင်းနဲ့ဖြစ်ခွင့်ရရှိလာပြီးတိုးတက်လာကြောင်း ကျင်းတော်များ၏အခြေအနေတိုးတက်မှုသည်တက်ဆိုင်ရာအကျဉ်းဥစည်းအရာရှိများဒေသဆိုင်ရာအုပ်ချုပ်ရေးအာဏာပိုင်များပေါ်မူတည်ပြီးတိုးတက်မှုရှိခြင်းမတူညီခြင်းဟိုနားလည်နိုင်စွမ်းရှိကြောင်းထောင်ရင်းဘဝရှင်သာဖြတ်သန်းရခြင်းမှာခိုင်မာသည့်ဥပဒေတရားမရှိသေးကြောင်းနိုင်ငံ၏အကျဉ်းသားဟူသည်လေအတိအမှတ်ပြုထားခြင်းမရှိသေးကြောင်းမြန်မာနိုင်ငံ၏ဝေးလံခေါင်းပြားဒေသတစ်ခုဖြစ်သောရှမ်းပြည်နယ်အရှေ့
ကျွန်တော်တို့ပထမတစ်ခေါက်ထောင်ကြတဲ့အခြေအနေကတော့တော်တော်ကိုဆိုပါတယ်။ ကိုကြီးကကျွန်တော်တို့ပထမတစ်ခေါက်ထောင်ကြတဲ့အခြေအနေကတော့တော်တော်ကိုဆိုပါတယ်ဆိုးရဲဆိုတာကုဒီလျောက်ရန်နဲ့ညှင်းပတ်တဲ့ပြစ်ဒဏ်ပေးမှုတွေစစ်ခွေးတိုက်ပို့တာစစ်ခွေးတိုက်ပို့တာမျိုးတွေနောက်ဆုံးစာအုပ်စာရန်ဖတ်ရှုခွင့်မရှိတာစာအုပ်စာရဲစာရန်အတူအဆမိတာကစကြီးလေးတဲ့အပြစ်ဒဏ်တွေကိုပေးတဲ့အထိဆိုပါတယ်လို့ထုတ်ပေါ်ပြောကြားလိုက်ပါတယ် ICRC ဝန်လာပြီးတဲ့နောက်အချိန်တိုးတက်လာပြီးရခင်ကကိုနှစ်ကျော်တမန်လင်းတွင်အခေရာကြောင်းထောင်ချီနေများမှာထောင်နဲ့ထောင်တူပဲတက်ဆိုင်ရာဒေသနယ်မြေရက်တပ်ဖွဲ့ ဆေးပိုင်းမြို့နယ်မကွေးပရိယတ်တီစာတင်တိုက်ဆရာတော်ဥပမောက္ခကဦးစီးကျင်းမာမာဖြစ်ပြီးဇန်နဝါရီ22ရက်မနက်9:00နာရီမှာပြုလုပ်ကျင်းမာမာဖြစ်ပါတယ်။ဆရာတော်ဥပမောက္ခကမြန်မာနိုင်ငံအကျဉ်းဆောင်တည်တည်မှလွတ်မြောက်လာသောရဟန်းတန်ဃာတော်များဥက္ကမီယနှင့်တကွတန်ဃာတော်အပါ30ပင့်တန်ဃာ10ပါးဘောင်းတန်ဃာတော်အပါ40လောက်တင်ဆင်းပြီးတော့ဘုန်းကြီးတို့ဟာဒီရဟန်းတန်ဃာတွေကိုသာသနာဝင်ကိုပြန်လ
ကြားထားတယ်လို့လည်းဆရာတော်ကမိန့်ကြားခဲ့ပါတယ်။ဒါသနတောင်းနေတင်လေထန်းဆောင်ဖို့အတွက်တိခါထမ်းပဲဆရာတော်ရည်ထဲမှာ2000ခုနှစ်ရွှေဝါရောင်တော်လန်ရေးဦးဆောင်ဆရာတော်အရှင်ခင်မြရအပြင်မကင်ကျောင်းတိုက်ဆရာတော်ဦးဝင်တကဥပညာစာရစစ်တွေစတဲ့နိုင်ငံရေးအကျဉ်းသားဟောင်းဆရာတော်တွေပါဝင်ပါတယ်။အခုတိခါထမ်းပဲအထဲမှာပါတဲ့ရဟန်းတန်ဃာတော်တွေနဲ့ပတ်သက်ပြီး မကွေးပရိယတ်တီစာတင်တိုက်ဆရာတော်ဥပမောက္ခကအခုလိုမိန့်ကြားခဲ့ပါတယ်။ဘုန်းကြီးပြောချင်တာကတော့မြန်မာနိုင်ငံမှာအကျဉ်းထောင်အသီးသီးမှာကြားရောက်နေသောရဟန်းတန်ဃာအရှင်သူမြတ်များဟာပါရာဇိကတိခါဘုတ်၄ပုဒ်ကိုကျူးလွန်ခြင်းကြောင့်လည်းမဟုတ်ပါဘူး။ရာဇဝတ်မှုကျူးလွန်ထားတဲ့ရဟန်းတန်ဃာတော်တွေလည်းမဟုတ်ပါဘူး။အမှန်တကယ်တရားမျှတမှုကိုလိုလားသောကြောင့်အကျဉ်းကျခံနေရသောသာသနာအာဇာနည်များဖြစ်
ထိုတာသနာအာဇာနည်များဗုဒ္ဓဘာသာဝင်သူတော်စင်တို့ကရုံယုံကြည်ကြည်လေးလေးဆက်ဆက်ဖြင့်ကြီးညိုပြီးတရားတရားပွားများစီခြင်းပါတယ်လို့မိန့်ကြခဲ့ပါတယ်ရှင်ဆွေညဝါဆရာတော်ကိုကျောင်းတိုက်ကထွက်ခွာရန်မိန့်ထုတ်ရန်ကုန်ကြီးမြတ်မြို့နယ်တာရူကျောင်းတိုက်မှာတရင်သုံးနေတဲ့ဆွေညဝါဆရာတော်ကိုကျောင်းတင်ကန်ကတလအတွင်ဖေရှားဖို့နိုင်ငံတော်တန်ခမဟာနာယကအဖွဲ့ကဒီကနေ့ညွှန်ကြားလိုက်ပါတ
poe yoma, dingle pilote, jana re poema, so piaceco, papia gera, pietelu, suinawa, searogi, upinya, tihaga, pinjavare. Tichone tingani, tela dun topi ameli, era so piacepe, tain tangana ga poega, bohuga, mahanaga poe, so piaceco, papia biro, searo tobogu, miraba, ponigale, edago tobo to lekan lebare. Taru Chonega took Ivy Pechandema, Pion Sweet Rentomle Sura, Lolozem, Masom Piaya Debu, Huli Shunyawa, Siarojiga, Majamare. Tigre Maro Taru Chonema, Sanezendma, Apawem Pidu, Choya Lop, Sue Kejare, Lutiabare. Tia Hogan, Pepin, Cantayare, Shunyawa, Siaroha, Pigare, Nit, Autovala, Adwin, Mandali Tai, Analti. Yojo, yes, Sanka Luema Ben Wayung, Sure Oaratia, Chimin Kerajo, Tangan Mahanaga Poga, Kulu, Yeju, Songye Kejin Pide, Yugedu, Songye Chem Yadi, Nemanigan Timokrizi, Snapien, Dwala, Yedu, Handa Pinenjo, Hu, Webanija, John Diavare Kimia. The Kupa, Siwaye Remaro. Gazet Natown, Tin Twinguin Jong, Dolazi, Tatua, Jong Tishiavare. Longan Shemia, Siboye, Gomimia, Temozane, Pipayo, Lodomamiago, Gazet Ye to Natonka, Tin Twinguin Pumelo, Suyaga, Tiawin Train, Topian, Lida Jong, American Dolazino, Taman, Nindala Jong, Trina Shivare. Suyaga, Gahom Yago, Gazet Miane, Satoquin Pugin, Tilnangan To, Cherry, Tabaku, Musa, Gate, See, the Tonjo, Tin Twinaby, American Dolane, Tai Piane, Yon Chajinojo, Dolazi, Jamalagibare. Nemanagan Konemiane, Samulamu Longan Shemia, Tinjoma, Siboy Longan Shin to Uga. Gasi, Natown, Tin Tingu, Pime Apin, Gahong, Satu, Gade, Gale, Satai Winide, Dapin, Til Cherry, Wesgonka, the Tonjo Le, Tapi Mararelu, Samu Unitanaga, Tinto Piantare. Gari Satai Wimboshido, Dola Tambuga, Satai Sudruwe, Tanide. American Dola Zenoa, Zanawaila, Lazamanga, the Dola, Changwe, Koniakuze, Jomada, Shigeyama, Zanawaila, Sashani Maro, the Dolago, Shiane, Saiti, Sita Lavare, Dolaga, Techibe, Siboyega, Twingon Rejibe, Twin Siboye Ponam Chinido, Te Ome, Nanganjas, Yeni Muna Mudi, Pianwin Layendo, Chagong Chane Mare, Tavime, Yedu Kala Tweka Dola Tapu Weshielu, Yangoma, Siwai Matuga, Suare, the Dolago, Wile no, Changwe, Kuyane, Tao Ja Shin, Pipa, Pogo Longamia, Tempo Mumala Nainelu, Tishia Varekmia, Irin Remiago, Genialu Piwavi, Torashmakmia, Yku, Chenka, Tamiama, Pie, Mimarangama, Democracy Sneko, Uti Tome, Chilandui, Pie, Nangayi Mario, Pianlu Pinne de Tue. မန္တန်ကန်သူနိုင်ငံသားတွေပျော်ရွှင်စိတ်ချမ်းမြေ့လာတာကိုတွေ့ရလို့ရှင်းနှံမိပါတယ်အဲဒါကြောင့်ပျော်ရွှင်ချမ်းမြေ့စေမဲ့ဒီမြင့်လဲလေးနဲ့ခေါ်ဆိုတဲ့တဲ့ချင်းကိုရွေးချယ်တင်ဆက်ပြစေဒီစုထားတဲ့သူတွေကတော့ဗညာဟန်နဲ့စူးစန္နာထုံးပဲဖြစ်ပါတယ်ခင်ဗျာ
ตอนนี้เนี่ยอาตั่วดิงเรยောက်สิลาได้မြန်မာလူမျိုးစုသတင်းများကိုတင်ပြပါတော့မယ်သရရှင်ပါခင်ဗျာရောင်မျိုးတင်ငန်းမျိုးမျိုးနဲ့မှာဒေါန်းဆန်းစုကြည်ရဲ့လူငယ်များဗဟုသုတဖွံ့ဖြိုးစေရန်အတွက်အောင်ဆန်းပင်လုံးလို့အမည်တွင်တဲ့စာကြည့်တဲ့တစ်ခုဖွင့်လက်တည်ထောင်ပေးထားပါတယ်ဒီခုခါမှာတော့အဲ့ဒီစာကြည့်တဲ့အတွက်စာဥစာပေများဝယ်ယူထပ်မံဖြစ်တင်ဖို့နဲ့စာကြည့်တဲ့ပြည်ပကောဘောကများ အခန်းခန်းကများအတွက်အစင်မပြတ်ဝင်ငွေရရှိအတွက်မူပရိသာပင်တရက်ကိုထူထောင်လှူဒါန်းဖို့ဖိတ်ခေါ်ပါတယ်ပညာပါရမီပေးလိုသူများအောက်ပါပုဂ္ဂိုလ်များကိုဆက်သွယ်ပါဦးတူတာ043553897ဦးအောင်မြင့် 04338928 ABS ဒီမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများတအုပ်မှရဲဘော်တန်ခဲသည်မြန်မာနိုင်ငံလက်ရှိနိုင်ငံရေးအခြေအနေများနှင့်နေဆက်ရှိတိုင်းရင်းသားများလက်ရှိအခြေအနေများကိုတင်ပြဆွေးနွေးမည်ဖြစ်ပါသဖြင့်အောက်ပါနေရာသို့ကြွားရောက်ပါရန်လေးစားစွာဖိတ်ကြားပါသည်စီနီမျိုးရှိမြန်မာပြည်သူလူထုနှင့်တွေ့ဆုံဆွေးနွေးမည်နေ့ဇန်နဝါရီလ29ရက်ထွန်းနေ့ဆွေးနွေးမည်အချိန်မနေ့7:00နာရီမှညနေ3:00အထိ ကျင့်ပပြီးနေရာနံပါတ်10ကာတန်စထရီဂရင်ဘေးတောင်ဟောဂရင်ဘေးဖြစ်ပါတယ်အသေးစိတ်သိလိုပါက09043565629 09043335629 09043335629တို့ဆက်သွယ်မေးမြန်းနိုင်ကြောင်းကြေညာပါတယ်ခင်ဗျာ အင်ကန်ညာငါရန်ရှိသည်အမှတ်193ဂေဖုတ်ရုတ်ဂေဖုတ်အန်အက်စ်ဝီယူ21613ဂေဖုတ်အန်အက်စ်ဝီယူ2161တွင်တည်တဲ့အခန်းများတခန်းနှင့်နှစ်ဦးကလေးနှင့်သုံးဦးနေထိုင်နိုင်သောရေကူးကန်ပါဝင်အင်ကန်ညာ၅မီတပတ်ရေမီအငိမ်းဒေါ်လာ230ဆက်သွယ်ရန်ဥပ္ပံချွာ04043602808 04043602808တို့ဆက်သွယ်နိုင်ပါတယ်ရှင် ချန်နယ်ရ30ရဲ့မှာဖလော်ရီဒာနေရာနေ့အထိရန်ကုန်မြို့မော်ဝီဓမ္မဒူတာကျောင်းတိုက်တွင်ကျင်းပမည်ရွှေကျင်တန်ဃာစီဝေးတွင်ကြောက်ရွံ့မီတန်ဃာတော်တထောင်ကျော်ကိုဩဂုတ်ဩစတြေးလျနိုင်ငံမှဓမ္မမိတ်ဆွေများမှစွမ်းစသည့်လူဒန်းပေါ်ရများကိုစူပေါင်းထူထမ်းကြမည်အစီအစဉ်ရှိပါသည်ဖြင့်စူပေါင်းကုသိုလ်ပါဝင်လူသူများအောက်ပါဖုံးနာများမှာဖုံးနံပါများသို့ 59ရက်ဇန်နဝါရီ2021အထိဆက်သွယ်လူထားနိုင်ပါတယ်ဦးချင်းဝင်းဒေါ်ခင်မေဦး3414345
고 아몬테 떼떼떼 동야리 딜리 촉동시 시콩구 우세웬 동야리 동야디 동야콩구 나니구 우태웬 동야리 디토 나시 촉시 동야니도 세토에 타이마 루다네마디 크냐 Champion Car Workshop ne Star Petrol and Asian Grocery sign point lai bar de. Lu ji min no ye car mya go 25 nit da twei chong ne sait tan ja pyu pyin pe ni da ga do ko so mu Steven Mo ye Champion Workshop go a ma 182 Park Road Auburn go pyaung chwe phun lai bar de. Champion Workshop ne du Star Asian Grocery ne Petrol sign go ba pu twei phun lai yang cha lai shi bar de. Star Petrol sign ma ro Myanmar Bio win le de ngwe le chin ဈေးနှုန်းချိုသာစာဖြင့်ခေါ်ဆိုနိုင်သောဖုန်းကများမြန်မာစားသောက်ကုန်များကော်ဖီနဲ့ဆော့ဖ်ဒရင့်အေရှန်ဂရော့စရီများရရှိနိုင်ပါတယ်ဆိုင်ဖွင့်ရန်ကတော့မနက်ခွန်လိုင်းဝဲရနေညနေ9:00အထိပတ်ရက်မရှိဖွင့်လှစ်ပေးနေပါတယ်ဆက်သွယ်ရမယ့်ဖုန်းနံပါတ်ကတော့09 ဒေနီယယ်ဇူ04340599ကျင်းပမယ့်နေရာကတော့နံပါတ်156စတရိတ်ကွန်ဖရင့်ဟောလ်အော့စတားစ်ကာရာမာနယူဆောက်ဝေး21658ကျင်းပမယ့်နေရာနံပါတ်152ဟော့စလီဒရိုက်ကွန်ဖက်ဒရယ်ဟောလ်အော့စတားစ်ကာရာမာနယူဆောက်ဝေး21658ဖြစ်ပါတယ်ကျင်းပမယ့်နေရာကတော့ဖေဖော်ဝါရီလ9ရက်2019ကျင်းပမယ့်အချိန်ညနေ3နာရီမှခွန်နာရီထိဖြစ်ပါတယ်ကြောက်လောက်သူများကိုညနေစာကြွေးမွေးအခမ်းပဲဖြစ်ပါတယ်အသေးစိတ်ပြုလိုပါကဒ
ပြသမည်အချိန်ညနေ၂နာရီတိတိရုပ်ရှင်ယုံတို့ဝင်ရောက်ခဆေဒေါ်လာလူထန်းပေးဝင်ရမည်ဖြစ်ပြီးရရှိွေအားလုံးကိုနိုင်ငံရေးအကျဉ်းသားများကူညီအတင်းမနိုင်ငံရေးရေးရဆောင်ရွက်မှုအဖွဲ့ပါမာကင်ပိန်းအော်စတြေးလျဖွဲ့သို့လူထန်းကူညီမည်ဖြစ်ပါသည်အသေးစိတ်တိလိုပါကအက်ဒမင် australiancampaignforparmaorganize.sat.songchan.songchan.ngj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 
Thank you.
ตะเช่นดิพ่นลูกเค้าเนี่ยเค้าเนี่ยเองก็จันเนี่ยป้ําเมนฤใส่นี่ล่ะครับเนี่ยดิป้ําเมนนี่หน้าก็ป้ําเมนฤญ่เป็นนี่นึ่งนี่ล่ะครับเนี่ยสิบ้านฤแลโอป่วนปิ้วถ่อเนี่ยตะบ้อบ่ครับดาเนี่ยจนชิดเนี่ยสิบ้านฤลูปุ่นนี่ได้อเป็นบ่าเป็นสู่ราก็เค้าเนี่ยรู้ดีปุ่ยไม่ได้ล่ะอ่าเบ้ดีๆจาๆติไม่เลยครับเอลิทลูขอได้ป้ําเมนฤบ่ได้ครับอาจารย์ได้มาติว่าเร ปั้นเมนฤเวหมูล่ะเปียหุบบ่เลยเปียหุบบ่เลยเปียอะซาลียะลูกขอได้ปั้นเมนฤหาญูหาบองท่องจอลอกสิเด้เปียอเนียงก็นี่อภิวยองปั้นยองอปยายองเคียงยองปั้นนี่ปွင့်ยะเด้ปั้นမျိုးนี่บ่เปียอเปียอเน่ก็တော့ตะเบิกก็นี่ပြီးတော့ရင်20ယောက်ที่မြင်နေဗျာအမြဲတမ်းစိလန့်နဲ့ရွက်ကြွေအပင်นี่บ่เปียအေးမြရဲ့ရာဇီတို့ကိုကြိုက်တယ်ဗျာမြမပြီးမြောက်ပိုင်းအေးရီမြစတင်ဖြစ်ပွားတယ်ကြဲရေခဲတော်တောင်းစင်းတို့ တောင်စင်ဒီသာတကျော်အိန္ဒိယနီပေါ်တရုတ်မြန်မာနိုင်ငံတောင်နှမ်းတွေမှာပောက်ကြတဲ့ချင်းပြည်နယ်ရဲ့ပန်းတောင်စလပ်ပန်းနီမီတွေဟာအဲ့ဒီအဇာလီယာပန်းမျိုးတွေပေါ့နီပေါ်နိုင်ငံရဲ့အထိမ့်မှတ်ပန်းလည်းဖြစ်တယ်ကျွန်တော်အဖို့ကတော့အေယာဝီအလွမ်းပြည်ပန်းပေါ့ဗျာဒီပန်းမင်းတွေစိုက်ဖို့အေယာဝီကိုချင်းရင်ယူဆိုင်ကြပါဗျာဒီမှာပန်းမင်းရောင်းနေနေရာမှာဈေးဘောဝင်ဝယ်လို့ရရှိနိုင်
2012ခုစက်တင်ဘာလ ထုတ်ဝေတဲ့မြစ်စင်းရဲ့ပုံရိပ် ARD The Sketch of a River The ARD ဆိုတဲ့စာအုပ်ထဲမှာဓာတ်ပုံညာကျော်နဲ့ပုံလိပ်ထားတာတွေ့ရပါတယ်ဒီစာအုပ်မှာ ARD မြစ်ကြောင်းတခြားမှနေထိုင်တဲ့တိုင်းသားတွေရဲ့ဘဝယဉ်ကျေးမှုတွေယခုလောလောဆယ်ဆယ် ARD မြစ်ကြီးကိုအစိတားမရှိဖြစ်စည်းကျူးလွန်ပုံတွေကိုတစ်ပင်တွေငှက်တွေငားတွေအကြောင်းအသေးစိတ်ဖော်ပြထားပါတယ်အိနေအိနေမှာတင်းထားရမယ့်ရာဇဝင်မှုန်းကုန်တင်စာအုပ်တို့ပေါ့ဗျာ ARD မြစ်ကြီးဟာတိုင်းရင်းသားအားလုံးနဲ့မြန်မာနိုင်ငံသားအားလုံးကပတ်ဆိုင်တာမှုအပိုင်းပိုင်းချက်ခွဲလို့မရအောင်တိုင်းရင်းသားအားလုံးစီလုံးညီရမဲ့သဘောတစည်းတလုံးနဲ့ထင်းသိမ်းဆောက်ရမဲ့ရာဇဝင်အမွေဖြစ်ပါဗျာအခုတော့ ARD မြစ်ကြီးဟာတိုင်းရင်းအကြီးကျယ်ရနေတဲ့လူနာကြီးလိုဖြစ်နေတာမှုဆက်လက်ဆောက်ရှောက်ပေးရမှာကျွန်တော်တို့အားလုံးရဲ့တောင်းဝဲမဟုတ်ပါလားခင်ဗျာဟုတ်ပါကဲကျွန်တော်တို့ရဲ့ဒီတောင်ဆက်လက်ပန်းပင်တွေကိုမြေတောင်ပြုစုပင်တွေကိုခင်ဗျားတို့လည်းနာရင်ကျွန်တော်ကိုဆောက်ကြအောင်ပါဗျာဟုတ်ကဲ Yeah.
ตอนนี้ครับเนี่ยอกุจิมาซาบีกบ่าตะเรียนเนี่ยญาติตะเรียนกองเชียกูกุนีโซอ่ะกินเสร็จบ่าลงมั้ยครับเนี่ยตอนนี้ครับเนี่ยญาติอีอีกบ่าค้ามาတော့ลูตูเตียวตะพั่วเยตาวน์แม่ปิ่มูดาริจองจုံตุ้ยแก่ยะได้ปัตตนายะတွေကိုတင်ပြมาတင်ပြมาဖြစ်ပါတယ်လွန်ခဲ့တဲ့အပတောက်ကြာနေ့စောပိုင်းမှာအီတလီနိုင်ငံကနောက်ဆုံးပေါ်ခေတ်မီဆုံးအပန်းဖြေတင်ပေါ်ကြီး ကော့စတီယာဂါရီယာဒါဟာဂျီဂလိုချွန်းနားကကြောက်ဆောင်တဲ့အတိုင်းမီလို့တိမ်မောက်သွားပါတယ်အဲ့ဒါကြောင့်ခီးတဲ့ဆက်တူးတေဆုံးခဲ့ပြီးတော့22ဦးပျောက်ဆုံးနေသေးပါဒီလိုနောက်ဆုံးပေါ်ခေတ်မီဆုံးတင်ပေါ်ကြီးတိမ်မောက်သွားတဲ့အကြောင်းကပုံမှန်သွားနေကြရေလန်းချောင်းပေါ်ကနေမသွားပဲကြောက်ဆောင်လေးနားမှာခုတ်ပေါက်ကုန်မောင်းသွားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ဒါဟာတင်ပေါ်ဦးစီးကပတိန်ရဲ
ကျွန်တော်ဘောပြန်တက်ပြီးခီးတဲ့တွေကိုလိုအပ်တဲ့အကူအညီဆောင်ရွက်မှုတွေပေးဖို့အမိန့်ပေးခဲ့ရပါတယ်အခုလည်းအဲ့လိုတောင်းမဲ့ပြုမှုလူသေးစေမှုအတွက်ဖမ်းချုပ်တရားရင်ဆိုင်ရမှာဖြစ်ပါတယ်တော်ရရှင်ပါခင်ဗျာဒီကနေ့အစ်ချစ်နိုင်ငံတမရဟောင်းမူဘာရက်ကတော့ဆန္ဒပြသူတွေကိုတပ်ဖြတ်နှိမ်နှင်းဖို့အမိန့်ပေးမှုလူခွင့်ရေးတောင်းဆိုသူတွေကိုတပ်ဖြတ်မှုနဲ့တေးတံအပြစ်ပေး
ကဒီအမှုနိုင်သည်ဖြစ်စေရှုံးသည်ဖြစ်စေသူ့ရဲ့အာနာရှင်စနစ်နဲ့ပြုမှုဆောင်ရွက်ခဲ့မှုတွေကိုသူအသက်ရှင်နေပေမဲ့နေ့စဉ်ကြုံတွေ့ခံစားနေရတာတော့လွတ်နိုင်မှာမဟုတ်ပါဘူးသူ့ဘဝနောက်ဆုံးရက်တွေကလည်းတိတ်တရားမှာတော့မဟုတ်ပါဘူးနောက်တစ်ခုကပါကစ္စတန်နိုင်ငံဗဟိုတရားရုံးတော်ကြီးကလက်ရှိဝန်ကြီးချုပ်ယူဆုရာဇာဂီလီယာနီကိုတရားရုံးတော်ကိုမထေမဲ့မြင်ပြုမှုနဲ့ရုံးတော်ကိုလာရောက်ဖို့စင့်ခေါ်တဲ့အတွက်ဂျာလာပရီနေကရုံးတော်ကိုလာရောက်ဖြေရှင်းလျှောက်ထားထုတ်ချက်ကတင်သွင်းခဲ့ပါတယ်။2003ခုနှစ်ကဝင်းချုပ်ဟောင်းဘနာဇီယာဘူတိုနဲ့သူ့ရဲ့ခင်ပွန်းဇဒါရီကိုဆွစ်ဘန်ကငွေမဲတွေခွာချစုဆောင်းမှုနဲ့ပတ်သက်ပြီးသူတို့တက်ရောက်ခြင်းမပြုတဲ့ဆွစ်တရားရုံးကပြစ်ဒဏ်ချမှတ်ခဲ့ပါတယ်။2009ခုနှစ်ကသမရပါဖက်မူရှာရော့ဖ်ကဇဒါရီအပါအဝင်နိုင်ငံရေးသမားများကိုလွန်ချင်းချမ်းသာခွင့်ပေးခဲ့ပါတယ်။ဒါပေမဲ့2009ခုနှစ်မှာဗဟိုတရားရုံးတော်ကဒီလိုလွန်ချင်းချမ်းသာခွင့်ပေးတာဟာဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့မညီဘူးလို့ဆိုပြီးတော့အစိုးရကိုအမှုပြန်ဖွင့်ဖို့တောင်းဆိုခဲ့ပါတယ်။ဝင်းချုပ်ဂီလာနီနဲ့အစိုးရကဒီတောင်းဆိုချက်ကိုအရေးယူအကောင့်ထဲမဖော်ပဲမဖော်ခဲ့တဲ့အတွက်တရားရုံးတော်ကိုအခုလိုဆင့်ခေါ်လိုက်တာဖြစ်ပါတယ်။ဂီလာနီဟာအခု case မှာသမရအနေနဲ့လွန်ကျင်းချမ်းသာခွင့်ပေးထားပြီးဥပဒေအရချွင်းချက်ပေးထားတဲ့အတွက်ကြောင့်ဆက်လက်ဆောင်ရွက်ရန်အခွင့်မတားကြောင်းသို့တော်လည်းတရားရုံးကရှင်းတ်တော်ထူးကြီးလွာတင်သွင်းမှုကိုလာမယ့်ဖေဖော်ဝါရီလမှာတင်သွင်းရမှာဖြစ်တယ်လို့သိရပါတယ်စစ်တပ်နဲ့နိုင်ငံရေးအဖွဲ့အစည်းတွေကဒီကိစ္စကိုဒီမိုကရေစီစနစ်အောက်မှာဖြေရှင်းဖို့သဘောတူတယ်လို့လည်းသိရပါတယ်ခင်ဗျာနောက်တစ်ခုကကျွန်တော်တို့နဲ့အရင်းအနှီးဆုံးဖြစ်တဲ့တရုတ်ပြည်ကတော့လက်စားမှုကိုထိထိရရောက်နှိမ်နှင်းပြီးတော့တကဘာလုံးနဲ့အစဉ်ပြေစေမဲ့တကားဖွင့်စီးပွားရေးနဲ့အတူလူအင်အားပညာအင်အားတွေအသုံးပြုတာကြောင့်ဒီကနေ့စီးပွားရေးမှာထိတ်ဆုံးရောက်နေပါပြီ။ဒါပေမဲ့ကွန်မြူနစ်ပါတီကထွက်သွားတဲ့လူဦးရေကတော့တန်းတရာကျော်သွားပါပြီ။ဒီနှစ်တပြည်လုံးရဲ့ထုတ်ကုန်ဟာနှစ်စဉ်မှန်မှန်ဆယ်ရာခိုင်နှုန်းတိုးတက်နေနိုင်ခဲ့ပါတယ်။နောက်အင်ဒိုနီးရှားနိုင်ငံကလည်းတပါတီစစ်အာဏာရှင်စနစ်ဗိုလ်ချုပ်ဆူဟာတိုလက်ကလူထုရဲ့တောင်းဆိုဆန္ဒပြလို့ဒီမိုကရေစီစနစ်ကိုကူးပြောင်းနိုင်ခဲ့ပါတယ်။ဒီကနေ့အစိုးရနဲ့ပြည်သူကြီးပြည်သားလက်တွဲဆောင်ရွက်ကြလို့စီးပွားရေးအခြေအနေတိုးတက်လာလို့လူမှုရေးလည်းပုံမိုးတိုးတက်ကောင်းမွန်လာပါတယ်။ဒါကြောင့်တိုးတက်ဖွံ့ဖြိုးနေတဲ့အိန္ဒိယနိုင်ငံဤသူဘာနာရေးအခြေအနေတိုးတက်မှုဒန်းသူအဖြစ်ကမ္ဘာဘာနာရေးအဖွဲ့အစည်းတွေကဒီကနေ့သတ်မှတ်ထားလိုက်ပါပြီ။ဒါကြောင့်မြန်မာနိုင်ငံတိုးတက်ဖွံ့ဖြိုးမှုနဲ့အေးချမ်းတာယာလာအောင်စစ်တပ်ပြည်သူအစိုးရလူမှုရေးအဖွဲ့အစည်းအားလုံးဟာအထက်ကဖော်ပြထားတဲ့အခြေအနေတွေအပေါ်လေ့လာစံနမူနာယူပြီးတော့ရိုးရိုးသားသားပုံဝင်လင်းလင်းတယောက်ပေါ်တယောက်ပြောက်ကွက်တွေမထောက်ပဲညီညွတ်ညွတ်ဆောင်ရွက်ကြရရင်
ဒီမှာနိုင်ငံဟာနှစ်နိုင်ငံအတွင်းမှာပဲဟိုရင်အတိုင်းရှေ့တောင်အာရှရဲ့ထိပ်တန်းနိုင်ငံဖြစ်လာမှာမလွယ်ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ ဒီမိုကရေစီနဲ့လူခွင့်ရေးရရှိရင်ကျင်းကျန်းရေးအတွက်ကျွန်တော်တို့ကဘာသူဘာသာအနေနဲ့မြန်မာနိုင်ငံသားတွေဟာရောက်ရာရကနေပြီးတော့ရင်ကျွန်တော်ပံ့ပိုးဆောင်ရွက်ခဲ့ကြပါတယ်။အဲ့လိုရဲ့မြန်မာနိုင်ငံကတာမာပြည်သူတို့ဖြစ်တဲ့မျိုးနွေးဖြစ်တဲ့မဆုစုနွေးဟာလည်းထောင်ဝမ်းလွှတ်လာပြီးတဲ့မကြာခင်မှာဖြစ်တဲ့ကူအတွက်အခုလိုဆုတောင်းခဲ့တာကိုနားသိကြပါအောင်လားခင်ဗျာ။
ကျမကတော့ဘောနော်တမနာရီဥတင်းစင်ကိုဘောတမတို့ဘောနော်ဒီနှစ်ဥမာဘောနော်ကောင်းမြတ်တဲ့ဒီအချိန်အခါမှာဘောနိုင်ငံရေးဖွဲ့စည်းအားလုံးကိုမနော်ဟိုနိုင်ငံရေးဖွဲ့စည်းရရှိတဲ့စူးစမ်းဆောင်ရွက်နေကြရဲဘောနော်ဟိုနိုင်ငံရေးဖွဲ့စည်းအားလုံးကျမချမ်းသာပါစေလို့ကျမဘောနော်ဆုတောင်းမေတ္တာပို့တာပါတယ်ရှင်အဲကျမကတော့ဘောနော်တမနာရီဥတင်းစင်ကိုဘောတမတို့ဘောနော်ဒီနှစ်ဥမာဘောနော်ကောင်းမြတ
ကျွန်တော်တို့အခုထုတ်လွှင့်နေတဲ့အစီအစဉ်တွေကိုမကြာခင်အချိန်အတွင်းမှာ YouTube website အောက်က Bamis Radio မှာ နားဆင်ရမှာဖြစ်တယ်လို့ www.bcbgsydney.org မှာလည်းအချိန်မီနားဆင်နိုင်ကြပါမယ်။ဒါမဲ့ပါမြန်မာလူမျိုးစုမြဝတန်မြဝပိုင်းအစီအစဉ်များကိုတော့တင်ဆက်မဲ့သူကတော့ကျွန်တော်ညီညီဆိုးပဲဖြစ်ပါတယ်။ရရှင်ပေါင်းကိုစိတ်နှပြချမ်းသာချမ်းသာရှင်လန်းချမ်းမြေပါစေကြောင်းဆုမောင်းတောင်းရင်းနဲ့ကျမ်းသာပါရ ไม่ได้ตาตมีรีทเวเจ็งเจ็งเชมองหน้าดีชีกะและซอมอบิเตเตเจซอมาชาเดี๋ยวเราบอกในตัวเองว่าโลดูแลด้วยใจเย็นไม่ให้ขัดใจเงียบเดิมมา2000 FM, broadcasting in over 40 different languages. Stand by for the next program, broadcasting in Arabic.